အားလုံးပဲမင်္ဂလာပါ idea knowledge share လေးမှာပြန်လဲကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့မိတ်ဆွေတို့ကိုပြောပြပေးမယ့်အကြောင်းကတော့ကျွန်တော်တို့ကို Gmail account ရဲ့မှာ password ကိုကျွန်တော်တို့ဘယ်လိုပြောင်းမလဲဆိုတာကိုကျွန်တော်ဒီနေ့မှာပြောပြပေးသွားမှာပဲဖြစ်တယ်ပေါ့နော်โอเคကျွန်တော်တို့ Google account ဖွင့်လိုက်မယ်ဖွင့်ပြီးတော့ကျွန်တော်တို့ password လေးရေးရတယ်ပေါ့နော်ရေးပြီးရင်ကျွန်တော်ဒီ Google account နဲ့ပဲကျွန်တော် Gmail သုံးလို့ရမယ် email တွေကျွန်တော်ပို့လို့ရမယ်ပေါ့အဲဆိုတော့ကျွန်တော်တို့ဒီ password ကိုကျွန်တော်တို့မလိုတော့ဘူးပြန်ပြောင်းချင်တယ်ဆိုရင်ဘယ်လိုပြောင်းမလဲဆိုတော့တချို့သူတွေမသိကြဘူးပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့မသိသေးတဲ့ခုနေ့ကတော့ကျွန်တော်မသိသေးတဲ့အတွက်ကိုမသိသေးတဲ့သူတွေအတွက်ကိုကျွန်တော်ရည်ရွယ်ပြီးလုပ်တာဖြစ်ပါတယ်ဆိုတော့ပထမအဆုံးကျွန်တော်တို့ Gmail ဆိုတဲ့ application လေးတွေကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ပေါ့နော်โอเคပါကျွန်တော် Gmail ဆိုတဲ့ application လေးဝင်လိုက်မယ်ဝင်ပြီးပြီဆိုရင်တော့ကျွန်တော်တို့မှာရှိတဲ့ Gmail account ကဒီမှာဝင်ပြီးသားလေးဖြစ်နေတယ်ပေါ့နော်တကယ်လို့မိတ်ဆွေတို့မှာရှိတယ်ကျွန်တော်တို့ဒီ account ရှိပြီးတော့ဝင်ထားသေးဘူးဆိုရင်လည်း Gmail application လေးထဲမှာတော့ကို account လေးဝင်လိုက်ပါ account ဝင်တဲ့နေ့ကတော့လွယ်ကူပါတယ်ကျွန်တော်ဒီထိပ်မှာရှိတဲ့ icon လေးတစ်ခုသွားလိုက်မယ်ပေါ့နော်ဒီထိပ်က icon လေးသွားမယ်သွားပြီးအောက်မှာရှိတဲ့ add another account ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာကြည့် another account နှိပ်ပြီး Google လေးရွေးလိုက်ပေါ့နော်ကျွန်တော်ဒီ Google ရွေးလိုက်မယ်တစ်ချက်ဆောင်ပေးမယ်နော်တစ်ချက်ဆောင်ပေးပြီးတော့ကျွန်တော်တို့ login ဝင်ရမယ်ပေါ့နော်ဒါကျွန်တော်တို့โอเคဒီမှာ login ဝင်ပေးလိုက်ပေါ့နော်ဒီမှာ login မိတ်ဆွေရဲ့ email account email လေးရေးလိုက်ရေးပြီး next လေးနှိပ်လိုက်ပြီးရင် password လေးတောင်းလိုက်မယ်ပေါ့နော် password လေးရေးပြီးသွားရင်တော့ကျွန်တော်တို့ကျွန်တော် login ဝင်တာအောင်မြင်သွားပြီလို့ပြောရမယ်ပေါ့နော်ဆိုတော့ကျွန်တော်တစ်ချက်ပြန်ထွက်မယ် Gmail လေးတစ်ချက်ပြန်ဝင်မယ်โอเคကျွန်တော်ဒီမှာ login ဝင်ပြီးသားရှိတယ်login ဝင်ပြီးသားရှိတယ်ဆိုတော့ကျွန်တော်တို့လောက်ကမဲ့ကျွန်တော်ခုပြမယ်နည်းကတော့ password ပြောင်းမယ်ကျွန်တော်တို့ Gmail password ကိုကျွန်တော် Gmail account password ဘယ်လိုပြောင်းမလဲလွယ်လေးပဲဖြစ်တယ်ဒီခုနကကျွန်တော်တို့ဒီထိတ်က logo လေးတစ်ချက်ပြန်သွားမယ်ကျွန်တော်တို့ logo လေးတစ်ချက်ပြန်သွားမယ်သွားပြီဆိုရင်တော့ကျွန်တော်တို့အောက်ကတိမဆွဲတော့ဘူးဒီထိတ်လေးမှာပဲရှိတယ်ကျွန်တော်တို့ manage your Google account ဆိုတာလေးရှိတယ်ပေါ့နော်ဆိုတော့အဲ့ manage your Google account လေးကိုကျွန်တော်နှိပ်လိုက်မယ်ဟုတ်ကဲ့ပါနှိပ်လိုက်မယ်ခဏလောက်စောင့်ပေးပါကျွန်တော်တို့ဒါ internet line ပေါ်မူတည်တယ်ပေါ့နော်ကဲဟုတ်ပြီဆိုတော့ကျွန်တော်ဒီနေ့မှာဆိုတော့ကျွန်တော်တို့ကဲဒီလိုလေးစတွေ့မယ်စတွေ့ပြီဆိုတော့ကျွန်တော်တို့ဘယ်မှာသွားပြောင်းရမလဲဆိုရင်တော့ကျွန်တော်ဒီ home page မှာရှိတယ်ကျွန်တော်တို့ personal info ဆိုတာရှိရပေါ့နော် personal information ကိုပြောတာပေါ့နော်ဒါ personal info ဆိုတာရှိတယ်အဲ့ဒါလေးပဲမှာကျွန်တော်တို့ဒီမှာကျွန်တော်တို့ personal name တွေရှိမယ်ကျွန်တော် birthday တွေရှိမယ်ကျွန်တော်တို့ကြာလာမိမလားဆိုတဲ့ gender တွေရှိမယ်ပေါ့နော်ဒီမှာအဲ့မှာအောက်မှာကျွန်တော်တို့ဒီပါအောင်မယ်ပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့ဒီမှာကျွန်တော်တွေ့ပြီ password ဆိုတာလေးရှိတယ်ပေါ့နော်ဒီ password ဆိုတာလေးကိုကျွန်တော်တို့နှိပ်ရမှာပဲဖြစ်တယ်ပဲအဲ့ဒီဟာမှာကျွန်တော်တို့ဒီ password အသစ်ကိုကျွန်တော်တို့ပြန်ပြောင်းလို့ရမယ့်နေရာလေးဖြစ်တယ်ပေါ့နော်ဒီ password လေးကျွန်တော်နှိပ်လိုက်မယ်โอเคပါဒီမှာ personal info အောက်ကကျွန်တော် password လေးကျွန်တော်နှိပ်လိုက်မယ်ကဲဟုတ်ပြီဒီ personal info အောက်က password လေးနှိပ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီမှာဘာလို့လဲဆိုဘာရင်တော့တောင်းလဲဆိုရင်တော့ password ပြောင်းဖို့အတွက်ဒီအခုကိုလက်ရှိ password ကိုသူကရင်ဆုံး confirm ပြန်လုပ်တဲ့အနေနဲ့သူကပြန်ပြီးတော့တောင်းတာဖြစ်ပါတယ်ပေါ့နော်ကျွန်တော်ရဲ့မှာအခုလောလောဆယ်မပြောင်းခင် password လေးကိုဒီမှာကျွန်တော်တို့ရေးပေးရမှာပဲဖြစ်တယ်ပေါ့နော်โอเคပါဒါမိတ်ဆွေတို့အနေနဲ့ဒါရေးပေးလိုက်ပါโอเคပါရေးပြီးဆိုတော့ next လေးနှိပ်လိုက်ပါနော်โอเคပါခုန password လေးကျွန်တော်တို့မှန်အောင်ထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီလိုလေးစပြီးတွေ့ပြီပေါ့နော်ဒီမှာဆိုရင်ကျွန်တော် new password ရေးပေးရမယ်ပြီးရင် confirm new password ပဲပြန်ရေးပေးရမယ်ဒီမှာကျွန်တော်တို့ဒီမှာ password ရေးပေးရမယ်ပေါ့နော် new password လေးမိတ်ဆွေတို့နဲ့ကိုကြိုက်သလိုရေးပေးလို့ရတယ်ဒီမှာကျွန်တော်ပြောချင်တာကတော့ကျွန်တော်တို့အင်္ဂလိပ်အခရာပါရမယ်1 2 3 4ပါရမယ် special character လေးတွေပါရင်တော့ပိုကောင်းတာပေါ့နော်ဆိုတော့မိတ်ဆွေတို့နဲ့ကိုကြိုက်တာလေးရေးလိုက်ပေါ့နော်โอเคပါဒီလိုရေးလိုက်ရေးပြီးသွားရင်ကျွန်တော်တို့မိတ်ဆွေတို့အနေနဲ့အဆင်ပြေရလေးပဲကျွန်တော်ရေးလိုက်ပေါ့နော်โอเคဒီပထမဦးဆုံးโอเคဖြစ်နေရမှာကတော့ကျွန်တော်ဒီထိပ်မှာရှိတဲ့ new password ရေးလိုက်တဲ့အပေါ်နဲ့အောက်က confirm new password ပေါ်ကတော့တူနေရမှာပဲဖြစ်တယ်ပေါ့နော် the same password ဖြစ်နေရမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ change password လေးနှိပ်ပေးလိုက်ပါနှိပ်ပြီးသွားရင်တော့ကျွန်တော်တို့ရဲ့မှာ Google Gmail account ရဲ့ password ကတော့ပြောင်းသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ပြောပြပေးချင်တဲ့နည်းကတော့ဒီနည်းပဲဖြစ်တယ်ဆိုတော့โอเคပါကျွန်တော်ဒါနှိပ်လိုက်မယ်နော်ဒါ confirm change password လေးနှိပ်လိုက်မယ်ကဲဟုတ်ပါပြီကျွန်တော်တို့ password change ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီကျွန်တော်နောက်ထပ် bonus အနေနဲ့ပြောပြပေးခြင်းတဲ့အကြောင်းအရာလေးတစ်ခုရှိပါတယ်ဒါကတော့ဘာလဲဆိုတော့ကျွန်တော်တို့ဒီမှာ Google account ကျွန်တော်တို့ဒီမှာဒါကျွန်တော် Google account ကိုကျွန်တော်တို့ဒါဘယ်လိုပြောရမလဲဒါ edit လုပ်တဲ့နေရာပေါ့နော်ဒါပြန်ပြီးတော့ control လုပ်တဲ့နေရာလေးရောက်နေတာဆိုတော့ကျွန်တော်ဒီရောက်လက်စနေပဲကျွန်တော်တို့လုံးဆရာရှိတဲ့ဟာလေးကျွန်တော်လုတ်ခိုင်းခြင်းပါသေးတယ်ဒါကတော့ဘာလဲဆိုရင်ဒီမှာဒီပိုင်းလေးပဲဖြစ်တယ်ဒါကဘာလဲဆိုရင်ကျွန်တော်တို့
contact info တို့ပါတော့မှာဒီမှာတွေ့လားဒီမှာ email address လေးတွေ့တယ်ဒီ email address တွေကိုတော့ကျွန်တော်မှန်ကန်လေးရေးပေးထားပါရေးပေးထားပြီးတော့နောက်ထပ်အောက်မှာရှိတဲ့ phone number ကိုလည်းကျွန်တော်တို့ဒီထည့်ပေးတင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကိုကဲဒီ Gmail account ရဲ့ password ပြန်ပြောင်းတယ်ဒါမှမဟုတ် Gmail account password တွေမေ့သွားတဲ့အခါမှာ password ပြန်ပြီးတော့ဟို user တို့ဘာတို့မှာကျွန်တော်တို့ပြန်ပြီးတော့လောလောကူကူပြန်ဖြစ်သွားစေမယ်နည်းတွေကတော့ကျွန်တော်ဒီ phone number တွေပြန်ထည့်တာတို့ဘာမှမဟုတ်ရင်ကျွန်တော်တို့ဒီပြန်ပြီးတော့ code တွေပြန်ပို့တဲ့အခါမှာကျွန်တော် phone number လေးတွေထည့်ထားတယ်ဆိုရင်ပို့ပြီးတော့လွယ်ကူတယ်ပေါ့နော်ဆိုတော့အကြောင်းမလို့ကျွန်တော် phone number လေးတွေထည့်ထားစေချင်တယ်မိတ်ဆွေတို့ကိုဒီထဲမှာ okay ဒီမှာ phone number မရှိဘူးဆိုကျွန်တော် phone number လေးနှိပ်လိုက်တဲ့အခါမှာဒီမှာ add now လေးကျွန်တော်နှိပ်လိုက်မယ်okay add now နှိပ်ပြီးတော့ထုံးစံအတိုင်းပါပဲဒီမှာကျွန်တော်တို့ဒီ password ရေးပေးရမှာပေါ့နော်ဒီ password လေးရေးပေးလိုက်မယ်ဒါဆိုတော့ကျွန်တော်တို့ခုနက password လေးရေးပြီးသွားပြီဆိုရင်ကျွန်တော်ဒီလိုအပိုင်းတွေ့မယ်ပေါ့နော်ဒီအပိုင်းမှာကျွန်တော်တို့ကpassword ရေးပြီးဒီဘိုင်းလေးတွေ့မယ်ဒီမှာ phone number ရေးပေးရမယ်ဒီလိုဒီညမှာကျွန်တော်ပြောပြပေးခြင်းနဲ့ပြောချင်တာကတော့ဒီ phone number ကတော့မိတ်ဆွေတို့ဖုန်းအများတန်းထည့်တဲ့ phone number လေးထည့်ပေးတာပို့ပြီးတော့အဆင်ပြေပါလိမ့်မယ်ပေါ့နော်ပျောက်တာလည်းမရှိစေပါနဲ့ဒီမှာကျွန်တော်နောက်တစ်ချက်ပြောမှာကဒီမှာနိုင်ငံရွေးရမယ်ပေါ့နော်နိုင်ငံရွေးရမယ်ပြီးရင်ဒီနောက်က phone number ထည့်ရမယ်ဒီမှာ phone number ထည့်ရမယ်ပုံစံမျိုးလေးကိုကျွန်တော်ပြောပြပေးဦးမယ်ဒီမှာကျွန်တော်နိုင်ငံရေဆုံးရွေးပေးရမယ်ပေါ့နော်ဒီနိုင်ငံမှာကျွန်တော်တို့နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့အောက်ကလေးဆွဲပြီးတော့admin အပိုင်းကကျွန်တော်တို့မြန်မာဆိုတဲ့အပိုင်းကိုကျွန်တော်သွားပြီးမြန်မာနိုင်ငံကိုရွေးပေးရမယ်ပေါ့နော်ဒီမြန်မာနိုင်ငံမှာရွေးပြီးပြီဆိုရင်တော့ကျွန်တော်ဒီမှာဒီနောက်က 9+95 ဆိုတာလေးတွေ့တယ်မို့လား okay +95 ဆိုရင်တော့မိတ်ဆွေတိလိုက်ပါ+95ဆိုတဲ့နောက်မှာကျွန်တော်9တလုံးထည့်ပေးရမယ်ဆိုတော့တိလိုက်အဲ့ဆိုတော့ဒီမှာ95ပဲပါတယ်ဆိုတော့ကျွန်တော်တို့ဒီနောက်ကစပြီးကျွန်တော်9တလုံးရေးပေးရမယ်ရေးပေးပြီးမှကျွန်တော်တို့ဖုန်းနံပါတ်လေးထည့်ပေးတာပို့ပြီးတော့အဆင်ပြေပါလိမ့်မယ်ပေါ့နော်okay ပါဒါဆိုရင်တော့ကျွန်တော်တို့ဖုန်းနံပါတ်ထည့်ပြီးသွားပြီပဲဖြစ်တယ်ပေါ့နော်ပြီးရင်တော့ကျွန်တော်တို့ဒီ next ကလေးနှိပ်ပေးပါ next ကလေးနှိပ်ပြီးသွားရင်တော့ကျွန်တော်တို့ဖုန်းနံပါတ်ထည့်ပြီးသွားမှာပဲဖြစ်ပါတယ်ကျွန်တော်ဒီဖုန်းနံပါတ်ထည့်ရမယ် format လေးတရားကြည့်သွားပါဒီ95ကျွန်တော်နိုင်ငံရွေးလိုက်တဲ့အခါမှာ+95ပဲပါလေအောင်မယ်အဲ့ဒီနောက်ကမှ9တလုံးထည့်ပေးရမှာဖြစ်တဲ့အတွက်ကျွန်တော်တို့ဖုန်းနံပါတ်မရေးခင်ဒီရှေ့တလုံးမှာ9တလုံးထည့်ပေးပါနော်ဟုတ်ကဲ့ပါပြီးရင်တော့ next ကလေးနှိပ်ပေးလိုက်ပါပေါ့နော်ကဲဟုတ်ကဲ့ပါဒီလိုပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဖုန်းနံပါတ်ထည့်ပြီးသွားရင်ကျွန်တော်ဘာလုပ်ရမလဲဆိုရင်ဒီမှာကျွန်တော်တို့ get code ဆိုတာရှိရပေါ့နော်ကျွန်တော်တို့ခုနကဖုန်းနံပါတ်ထည့်လိုက်တဲ့စီကို code နံပါတ်ချပေးလိမ့်မယ်အဲ code နံပါတ်ရေးပေးပြီးမှသာလျင်ကျွန်တော်တို့ကဒီဖုန်းနံပါတ်ထည့်ခြင်းအောင်မြင်မှာဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော် get code လေးကိုနှိပ်လိုက်မယ် okay get code လေးနှိပ်ပြီးသွားတယ်ကျွန်တော်တို့ဖုန်းနံပါတ်စီကို code နံပါတ်ရေးရောက်ပြီလိမ့်မယ် okay ဒီမှာဆိုကျွန်တော် code နံပါတ်ရောက်ချလာပြီဒီ code နံပါတ်ကိုကျွန်တော်မှတ်ပြီးတော့တစ်ခါတည်းရေးလိုက်မယ်နော်1.8ဒီဘယ်လောက်ပါလဲ1.834ပေါ့နော်334ကဲဟုတ်ပြီကျွန်တော်ဒါပြီး verify လေးနှိပ်ပြီးလိုက်ကဲဆိုတော့ကျွန်တော်ရရှိသွားပြီဒီမှာဖုန်းနံပါတ်လေးရောက်သွားပြီပဲဖြစ်ပါတယ်ပေါ့နော်ဆိုတော့ okay ဒီဖုန်းနံပါတ်ထည့်ပြီးတော့ကျွန်တော်ဘာအားသာချက်ဖြစ်သွားတယ်လဲဆိုရင်ကျွန်တော်တို့ Google account တစ်ခုခုဖြစ်သွားတဲ့အခါမှာဒီဖုန်းနံပါတ်လေးနဲ့ကျွန်တော်တို့ပြန်ပြီးတော့ recover ပြန်လုပ်တာတို့ဘာလို့မှကျွန်တော်ပို့ပြီးတော့လွယ်ကူပါတယ်အသုံးဝင်ပါတယ်ဒီဖုန်းနံပါတ်လေးကိုထည့်ပေးထားပါဟုတ်ကဲ့ပါကဲဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကတော့ဒီလောက်ပါပဲကျွန်တော်တို့Google Pass Gmail account password ဘယ်လိုပြောင်းမလဲနဲ့ကျွန်တော်တို့ဒီနေ့ bonus သင်ခန်းစာအနေနဲ့ကတော့ဒီပို့ပြီးလွယ်ကူစေမဲ့recover လုပ်ဖို့လွယ်ကူစေမဲ့ကျွန်တော်တို့ဒီဖုန်းနံပါတ်ထည့်ပဲနည်းလေးကိုကျွန်တော်ပြောပြပေးခဲ့တာဖြစ်ပါတယ်ပေါ့နော်ဆိုတော့မိတ်ဆွေတို့အနေနဲ့နောက်ထပ်ဗီဒီယိုတွေမှာဗာလေးတွေကိုသိကျင်သေးလဲဆိုတော့အားလုံးပဲသိကျင်တဲ့အကြောင်းအရာလေးတွေရှိရင် comment လေးမှာမှန်ပေးခဲ့ပါအားလုံးပဲကျေးဇူးများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်တွေ့ကြပါမယ် subscribe လုပ်ကတင် subscribe လုပ်ခဲ့ပါ